မွန်ပြည်နယ်အတွင်း2015ထွေထွေရွေးကောက်ပွဲမှာမဲပေးမဲ့အခြေခံမဲဆန္ဒရှင်စည်ရင်တွေကိုမွန်ပြည်နယ်ရွေးကောက်ပွဲကော်မရှင်အဖွဲ့ကမဲဆင်ပြုစုနေစေဖြစ်ပါတယ်ဦးကျော်စုကပြပို့ထားပါတယ်ရှင်လာမယ့်နိုဝင်ဘာလကုန်ပိုင်းမှာကျင်းပဖို့ရှိတဲ့2015ထွေထွေရွေးကောက်ပွဲမှာမဲပေးကြမဲ့မဲဆန္ဒရှင်စည်ရင်တွေကိုမွန်ပြည်နယ်ကမြို့နယ်ကော်မရှင်အဖွဲ့ခွဲရုံးတွေမှာမတ်လ17ရက်နေ့ကလေးကမဲဆင်ပြုစုနေကြတာပါအခြေခံမဲဆန္ဒရှင်စည်ရင်တွေကိုလဝကရဲ့ပုံစံ66နဲ့အထွေထွေအုပ်ချုပ်ရေးဦးစီးဌာနရဲ့လူဦးရေစည်ရင်တွေကိုအခြေခံပြီးမဲဆင်ပြုစုနေတာလည်းဖြစ်ပါတယ်ကျွန်တော်တို့ပြည်နယ်တစ်ခုလုံးကတော့မဲဆန္ဒရှင်ဦးရေကတော့12သိန်းကျော်ကျော်လောက်တော့ခမ်းမန်းမဲဆန္ဒရှင်ပေါ့နော်ဒါပေမဲ့လက်ရှိကျွန်တော်တို့ကောက်ပြီးသားပြုစုပြီးသားမဲဆင်ပြုစုကွန်ပျူတာစည်ရင်သွင်းပြီးသား6သိန်း6000နဲ့ဒါ2441ဆိုတာမနေ့ကအနေအထိနှစ်ရက်နေ့အထိကျွန်တော်ဒါ6သိန်း6000 2441ဦးကျွန်တော်မဲဆင်ကွန်ပျူတာမဲဆင်ဒါရေးသွင်းတဲ့အာဒါဟိုပြေးသွင်းပြီးတော့ရာဂိုင်းလုံးအဖြစ်ဆိုတော့ကျွန်တော်50ရာဂိုင်းလုံးလောက်ဆောင်ရွက်ပြီးဖြစ်ပါတယ်ကျွန်တော်တို့ကတော့ဒီအဲဟိုပေါ့မေလကုန်တော့အပြီးဒါမဲ့ဒီနောက်ဆုံးကျွန်တော်ဒီခမ်းမန်းမဲဆန္ဒရှင်အားလုံးကိုကျွန်တော်ဒါကွန်ပျူတာစည်ရင်သွင်းနိုင်အောင်ဒါရာထားပြီးတော့ကျွန်တော်ဆောင်ရွက်နေပါတယ်မော်လမြိုင်တထုံမြို့တွေပါဝင်မြို့နယ်ဆယ်မြို့နယ်ရှိတဲ့မော်ပြည်နယ်မှာပြည်နယ်တစ်ခုလုံးအနေနဲ့ဒီနေ့ကိုမဲဆန္ဒရှင်ရေအတွက်3000ခွဲနီးပါးစည်ရင်ပြုစုလို့ပြည်စီပါတယ်မဲဆင်းတွေကိုမေလအကုန်မှာပြုစုပြည့်စုံမယ်လို့ရတာပြီးဇွန်လလောက်မှာတော့ပြည်내တစ်ခုလုံးရဲ့မဲဆန္ဒရှင်စင်းတွေကိုကြီးညာသွားမှာပါပြည်သူတွေအနေနဲ့မဲဆင်းမှာမိမိနာမည်ပါမပါအမည်မှားယွင်းမှုတွေသိရှိနိုင်ဖို့အတွက်ရက်ကြီးရွေးကောက်ပွဲကော်မရှင်အဖွဲ့ခွဲရုံးတွေမှာနှစ်ပတ်ကြာကြီးညာသွားမှာလည်းဖြစ်ပါတယ်ပြီးရင်တော့မှားယွင်းမှုတွေရှိပါကရက်ကြီးကော်မရှင်ရုံးမှာပဲပြင်ဆင်ချက်လျှောက်လွှာကိုရွေးကောက်ပွဲဥပဒေအရပြန်လည်လျှောက်ထားမှာဖြစ်ပါတယ်ပြည်သူတွေကမဖြစ်ရတဲ့ဆိုလို့ရှိရင်ဒီရွေးကောက်ပွဲပေါ်မှာအလေးထားဖို့အရေးကြီးတယ်စိတ်ဝင်စားဖို့အရေးကြီးတယ်တချို့ကြတော့ကိုယ်နဲ့မဆိုင်သူတို့ဘာညာလဲသူတို့မျိုးနေပြီးတော့ဟိုမှာကြမှာဟိုမဲထဲမဲနေကြမှာလာဘရောဟာငါ့နာမည်မပေါ့လားဘာညာဆိုတော့အဲ့လိုမျိုးလုပ်တဲ့ခါကြတော့ကိုကအလေးမထားကြီးမစရကြတော့ကိုရဲ့လုတ်ပိုက်လုတ်ရမဲ့တာပါဘောကိုကမလုတ်တော့အခက်ခဲတဲ့အများကြီးဖြစ်လာတယ်အခြေခံမဲဆန္ဒရှင်စင်းကိုတနိုင်ငံလုံးအနေနဲ့2014နိုဝင်ဘာလကတည်းက140ခွဲပြီးပြုစုနေတာဖြစ်ပြီးတော့မွန်ပြည်နယ်ကတော့တတိယဆင့်အနေနဲ့ပြီးခဲ့တဲ့မတ်လ17ရက်နေ့ကမှစတင်ပြုစုကြတာဖြစ်ပါတယ်မဲဆင်ပြုစုရမှာပထမအမျိုးအစားအနေနဲ့မှတ်ပုတ်တင်အိမ်တော်စုစင်းရှိပြီးဒေသတွင်းအမှန်တကယ်နေထိုင်သူနဲ့အသက်18နှစ်ပြည့်သူဒုတိယအမျိုးအစားကတော့မှတ်ပုတ်တင်မရှိဘဲအိမ်တော်စုစင်းရှိသူဒေသတွင်းအမှန်တကယ်နေထိုင်သူနဲ့အသက်18နှစ်ပြည့်သူနောက်ဆုံးတစ်မျိုးကတော့မှတ်ပုတ်တင်အိမ်တော်စုစင်းမရှိတဲ့ဒေသတွင်းအမှန်တကယ်နေထိုင်သူလို့ရက်ကြီးကော်မတီအဖွဲ့အစည်းကထောက်ခံပြီးအသက်18နှစ်ပြည့်သူတွေကိုမဲဆင်ပြုစုနေတာဖြစ်ပါတယ်နောက်ဆက်တွဲမဲဆင်းအနေနဲ့ပြည်တော်စုရေကောက်ပွဲကော်မရှင်ကရေကောက်ပွဲကြီးညာပြီးမှပဲတက်မတော်သားရက်တက်သားနဲ့တူနေမိသားစုဝင်တွေဒေသတွင်းရက်ပေါင်း180ရက်ကျော်ကြာနေထိုင်သူတွေနဲ့ white card ကိုင်ဆောင်သူတွေကိုမဲဆင်းပြုစုမှာဖြစ်ပါတယ်ကျွန်တော်ကြော်ဆိုပါခင်ဗျာ